ချင်းနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သူမရဲ့အမျိုးသားကိုမွေးနေ့လက်ဆောင်ပေးဖို့အတွက်သူမတရားဆောင်ခဲ့တဲ့တချင်းကြော်ညာနှစ်ခုကိုပထမဆုံးရှာနိုင်တဲ့သူကျက်ဆယ်သိန်းစီပေးမယ်လို့ပြောလာတဲ့တရားဆောင်စပိုင်းချောင်းကိုတင်ဆက်ပေးကြပါမယ်။တရားဆောင်စပိုင်းကတော့လာမယ့်အောက်တိုဘာ22ရက်နေ့ရောက်ရင်ကြားရောက်လာမယ့်သူမရဲ့အမျိုးသားကိုမွေးနေ့လက်ဆောင်ပေးဖို့အတွက်သူတရားဆောင်ခဲ့တဲ့ကြော်ညာတွေကိုတင်ထားသူတွေရှာပေးနိုင်ခဲ့တဲ့သူတွေကိုစွန့်ငွေ7သိန်းစီစုချသွားမယ်လို့သူမရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။စမိုင်းတရားဆောင်ထားခဲ့တဲ့ကြော်ညာတွေဖြစ်တဲ့ဘလောက်ထိချစ်လဲပြောခွင့်လွတ်တယ်။စားရတဲ့တချင်းကြော်ညာတွေကိုပထမဆုံးရှာပေးနိုင်သူကိုငွေကျပ်7သိန်းစီပေးသွားမယ်လို့ရေးသားထားတာပါ။တရားဆောင်စမိုင်းတို့ဇနီးမောင်နှံဟာအမေရိကန်ပြည်ထောင်စုက YouTuber တယောက်ဖြစ်တဲ့ Jeffrey Star ရဲ့အစိမ်းကန်အင်ဂျီကိုဒေါ်လာ 16.8 သန်းနဲ့ပေးခဲ့တဲ့ဩဂလအတွင်းကယူခဲ့ပြီးတော့လူမှုကွန်ရက်မှာလူပြောများခဲ့ပါတယ်ပြီးခဲ့တဲ့သတင်းပတ်ကလည်းပဲကမ္ဘာကျော်စီးပွားရေးမဂ္ဂဇင်းဖြစ်တဲ့ Forbes Magazine ကစမိုင်းတို့ဇနီးမောင်နှံကိုမြန်မာနိုင်ငံကဩစာရှိတဲ့ဇွန်တွဲတွေအဖြစ်နဲ့ဓာတ်ပုံစာသားရှိထုတ်ပြီးတော့အင်တာဗျူးဖော်ပြခဲ့ပါသေးတယ်ဆက်ရပြီးတော့ခမိုင်မိုင်စော်လေးနဲ့တို့နိုင်အောင်ထွက်ပြီးတော့အပြက်လန်းနေတဲ့အတွဲပုံရိပ်လေးတွေချပြလာတဲ့ဟင်းဝေရန်ကျောင်းကိုတင်ဆက်ပေးကြပါမယ်အနုပညာလောကမှာအောင်မြင်ခဲ့တဲ့မင်းသားကျော်ဟင်းဝေရန်ကတော့ခနာတာသူ့ရဲ့အနုပညာလုပ်တွေရှင်းလာခဲ့ပြီးတော့လက်ရှိမှာအနုပညာလုပ်တွေကိုပြန်လည်လုပ်ကိုင်လာတာဖြစ်ပါတယ်။ပျော်ရိုင်းကြိုက်တဲ့နှင်းစေကိုင်မင်းသားကျော်ဟင်းဝေရန်ကတော့ဇလန်းတွဲတွေနဲ့စတင်ရှိုက်ကိုပြီးမကြခင်သူ့ရဲ့ဇလန်းတွဲတွေကိုမြင်တွေ့ရတော့မှာဖြစ်ပါတယ်။လူပြောချင်းဖြစ်နေပေမဲ့ခေတူတရားမဟုတ်တဲ့ကြောင့်ခမလိုက်စော်လေးနဲ့တို့နိုင်အောင်ထွက်ပြီးတော့အပြက်လန်းနေတဲ့မိုက်စာအတွဲပုံရိပ်လေးတွေကိုချပြခဲ့တာဖြစ်ပါတယ်။ဆက်ပြီးတော့သူမကိုပူကွာကွာနဲ့ဂျပူးမာလို့ခေါ်နေတဲ့သူတွေကိုခါ26တင်38ရှိတာတော့မြန်မာဆန်နဲ့ကိုလိုလေးပါလို့ပြောလာတဲ့အစိုးရဝိဟီကြောင့်ကိုတင်ဆက်ပေးကြပါမယ်။အစိုးရဝိဟီကတော့အမှတ်တရမြင်ရှိတဲ့တုံရသည်တော်မတော်ဖြစ်နေလို့ပါရှင်။ Negative Love အစားရှိတဲ့တခြင်းတွေထွက်ရှိထားတာဖြစ်ပါတယ်။သူမကတော့စိတ်ထားကောင်းသူဖြစ်ပြီးတော့အခက်အခဲဖြစ်နေတဲ့မိသားစုတွေကိုလည်းကူညီတတ်တဲ့သူဖြစ်ပါတယ်။သူမဟာအခုတလောမှာပူချောဆိုတဲ့တခြင်းလေးထွက်ရှိထားတာဖြစ်ပြီးအဲ့ဒီတခြင်းထွက်ပြီးချိန်မှာပဲသူမကိုပူကွာကွာနဲ့ဂျပူမဆိုပြီးတော့လာလာစနေတဲ့အတွက်ပြန်လည်ပြင်ရှင်းထားတာဖြစ်ပါတယ်။သူမကတော့ခါ26တင်ကလည်းဝါရင်50နဲ့နည်းနည်းပင်ရင်38ရှိတာကြောင့်မြမဆန်တဲ့ကိုလုံးလေးပါလို့ပြောထားတာဖြစ်ပါတယ်။စကပုံတချင်းတို့ကတော့စကပုံမမတ်ပေါ့ပူချောတချင်းကလည်းထွက်တော့ဂျဘူးမလို့လာခေါ်ကြတယ်ပူကွာကွာနဲ့ဆိုပြီးတော့လာပြောကြတယ်ဝိရီကမပူပါဘူးမြမကိုလုံးပါတင်ကြီးတဲ့အထင်မှာတော့ပါတယ်ဝိလဲချနေပါတယ်ကိတ်ရင်လုံးဝမကြိုက်လို့ဝိလဲချနေတယ်စစ်ပတ်တီနဲ့ပြန်လာခဲ့ပါမယ်ဆိုပြီးတော့ဂျင်းစော့နေတဲ့အကြောင်းကိုပြောပြခဲ့ပါတယ်ဆက်လက်ပြီးတော့ရဲတင်းပြီးတော့ညံများလုံးနဲ့အင်ရကိုကြောင်းကိုကော်တေးဖြစ်ရနေပြောပြလာတဲ့မီအီဂလီထူးကြောင်းကိုတင်ဆက်ပေးကြပါမယ်။တျုပ်ဆောင်မီအီဂလီထူးကတော့ MRT 4ရုပ်တန်လိုင်းနေမှာပါဝင်တျုပ်ဆောင်ရင်းနဲ့လူသိညာလာခဲ့သူတယောက်ဖြစ်ပါတယ်။မီအီဂလီထူးကတော့လက်ရှိမှာတော့ကိုဝင်လွဲဆောင်ထားရတာမလို့အနုပညာအလုပ်တွေကိုရှင်းလာထားပြီးအနားယူနေတာဖြစ်ပါတယ်။ဒီနေ့မှာတော့မီအီဂလီထူးကအေကုန်းရဲ့ဝန်ထမ်းတွေကအိမ်ရှင်အလို့ရှင်အပေါ်ရုံးမှကြတဲ့အကြောင်းပို့လေးကိုရှင်းပြီးတော့သူမတို့အိမ်မှာလည်းဖြစ်ပြတ်သွားခဲ့တဲ့ဖြစ်ပျက်ကိုအားလုံးသိအောင်ဝင်ရလာခဲ့တာဖြစ်ပါတယ်။မေအီဂလီထူးကတော့ကြောက်စရာကြီးဘသူမှမယုံရဲတော့ဘူး။ကိုရဲအိမ်နဲ့6ရက်နေကမှအိမ်ကူတယောက်ခေါ်တဲ့လားစာရီနဲ့ပြေးပြီးသားအဲ့ဒါကို2ရက်ပဲရှိသေးတယ်။အိမ်မှာပြဲလို့ပြန်ကျင်နေတဲ့ဒီတော့ကသူ့အမေစီဖုံးဆက်ပြောပြတော့တလားစာပြေးပြီးသားဆိုတော့တလားလောက်တော့လုပ်ပေးလိုက်ပါဆိုတော့ကိုရဲရှေ့တော့ဟုတ်ခဲ့ဆိုရင်နောက်မှဘယ်ချိန်တည်းကခိုးပြန်ဖို့ကိုကြံစီနေလဲမသိအိမ်မှာရှိတဲ့တော့အဖို့ကိုခိုးထားတယ်ဒါကိုအိမ်ကအဖေကတည်တည်ချင်းတော့ရင်အကုန်လဲပြတာအချိန်မီလို့အဲ့ဒါနဲ့တယ်မပြီးသေးဘူးအဖေကြီးပစံအိတ်ထဲကသူ့မှတ်ပုံတင်သိမ်းထားတာကိုဘယ်ချိန်တည်းကပြန်ယူသွားလဲမသိတတိယလိုမှတ်ပုံတင်ရှာကမှမတွေ့တော့ဘူးသူ့မိလည်းဘူးခံပြီးပြင်းတာနော်လုံးဝသူမသိဘူးဆိုတဲ့ပုံစံနဲ့မတင်ကလို့သူ့အိတ်ထဲရှာကြည့်မှမှတ်ပုံတင်ကိုဘောင်းမီအိတ်ကတည်းကဝတ်ထားတာဒါသူရောက်တာ10ရက်ကျော်အတွင်းကိုရွေးတင်တာနော်အိမ်မနေရတာအဆင်မပြေလို့ပြန်နေဆိုလဲအိမ်မအိမ်သား3ယောက်တည်းနေတာသူပြင်းမှဆိုလို့တော့တနေ့ကုန်တီဗီဖွင့်ပေးပြီးတော့ထိုင်ကြည့်ခိုင်းထားတာကိုအဲ့ဒီလိုလေးဂျန်စီပြေးတာနော်ဒါကိုရီအသိဉာဏ်လို့မဟုတ်ရင်သူပါဆက်လုပ်မယ်မှမသိသူကပြန်ကျင်တော့ပြောသေးတယ်သူကပြန်ကျင်တော့ပြောသေးတယ်သူကဦးနာမကောင်းတာမဟုတ်ဘူးတဲ့အုံးနေကထိထားလို့တဲ့ဒါကြောင့်သူပြန်ကျင်တာတဲ့
Tajang tu bian jenar eh, di ni lo tu korai si dia bulai arah, piano akong wakan kaina, akong tu lo parai wakan tuar esuio, piotia lara cipare. Me ikut tu karo me yongji arah kejima tu ma kurai le nyamyalon eh ingune, jongsong gaya jang siapun piotia lara cipare. Di keji karo daya ku daya terita sesani arah ni tap cipare. Selebihnya, mewajibkan mereka melalui mesin jemput kebiri. Aku soalnya, inilah tiada apa-apa mereka perhatian lebih sulit sulit sehingga kita sebelum hari. Tiada sulit sehingga orang amat berfokus dalam bahawa tiada ini lebih nyata kedudukan apa-apa. Sulit sehingga orang sedar tanpa kita sedarlah tiada apa-apa. Nasi anak tiada apa-apa, biduri bangun lakukan tiada tiada soalnya memahami. Di kini, auto bersihkan negara sulit sehingga mereka kebiri. Sulit sehingga Tumai muni ma, mungkin niu awak tanya ni apa barai? Soalnya sekarang tumai mibari mengelar sanga poye dene, tumai poye dengu nyawiye. Ajar ni kahdi mibai jengu ma kuga kere tanya ni ha. Dene maro inau de buat kune pilih bivono, mewa pikele tuye kangsori bivio. Jibin lasi kere tuye pejio mijio jisu nyaji demare jane cide, masih pade. Autoba 18 sobiro jodhya narap chepare. Sule shengaro tumaye mibari ga soya yashiri chetaja. Ngesengde ka matao matao machao macha nikeya delo. Akolo inao te teya pchina jimaro kubwane ko sheti niya kemim lo jodhya narap chepare. Selebihnya, takdo ye cawang langsung sura kembali ke latar juga biri nama asasa ayah kiu sebihnya saja nari bujubi awalan kebi me cempia kere nyata canggu tensa bijamare. Aku cawang aku menane megelai hati orang yang aga kembali kemo tiadulun juga nyata reko lojen nimi maro tejabare cawang cinc sura kembali ha takdo ma cawang langsung sebihnya lura ye bukan aku kengaya mare ini nama Hujan kau sura nyata ne, cecai kebiri latah juga rapce barai, latah birane nyata hasilnya pih tugu tamatnya pobi yusaiga sajane sahsarigo nyerang wujili si barai, ne imale lolo siamluwe ne sata ni raja, kamali hati pih pih ne awalonah ke barai, awalon biro yoye cuma muri mesirawi me kemo pih tuga ro acem pih keulu dia barai, selebiro nyamatiga paniga pulai de evening ground lalaligo, wisen gaya lo pioni de US nengaya. Nengah kongsa lama tuzah wilin canggu desa pejamare lama tuzah wilin karom nyama nengah ye kakeri ko capya kewi nadi apa kaya tigere dan nyama peduli ye cedoli pejamare tuma karom nyama pigo piala kui mesirya dan US mabe ceja ni tami nengah kampori netu showeri shala biro ame mu yasin itu pejamare aku alau ye jesu jang ini ground lalali wikaya bibo no aku lonyo cebi jalan dole yang wanda mare jesu le nyaji timare lo All my fans sebelum kita lara kepada. Selebihnya, tuma lesu ni tiny ye, Italy nanya mah, tuma yau caya ni ikawam nyasua cewon le caya cici bo tauja lade, cencen canggu desa pinjamare. Cencen lu sulai tane berita di ciare nanya jo suru tiawa. Aku maro nanya jah mah, tami ni ne turu mita suwa ku pasai tarap kepada. Turu mita suli ku cibiro berita tiga aja licara mah. Aku maro tuma ha tami cili ne turu sini rawa. Raja le aku su piasin siak kau ni. จะบอกเลยถ้าจะเอาเลยกูเชื่อมามีตาสูงส่งเลยเนี่ยพี่เชื่อใจกันหรือเปล่าจะบอกเลยประเทศที่กาเลตุรุมีตาสูงจีบีโอชนิดละว่าถ้าจะเอากูมาเลยมีพี่เชื่อใจทาร์เรคเข้มงวดเจ้าสุดเนี่ยจะพี่เอาละรับจะบอกเลยห้องสีห้องเวทบีเรนโบ้ตมีเรื่องเนี่ยมีทุเรียนอินดิโกแพนิปีเรพี่เชื่อใจเนี่ยเอ็มยี่ปวันเนี่ยนี่อาพี่เอาเนี่ยจะมาเนี่ยตมีจีลีโอปีลาลีกูบ้าพี่เชื่อพี่ส่งพี่เชื่อทาร์เรคพี่จะขาดยังป้ามามาไปสั่งจิงกันเต็ง
ကလေးတွေကခြံထဲကစားကိုနဲ့ကိုချရတဲ့သူနှစ်ယောက်သာခြံထဲထိုင်ပြီးတက်တန့်ကြီးကိုကြည်ခွင့်ပေးလို့ဖျားကိုကျေးဇူးတင်ပါတယ်အခုလိုမြန်မာပြည်မှာအခက်အခဲတွေနဲ့ရှင်ဆိုင်နေရတဲ့ပြည်သူတွေကလေးမိဘတွေဆစ်ရှောက်တွေပြည်သူဝန်ထမ်းတွေပြည်သူအားကိုးရတဲ့အမှတ်တရပတ်တော်သားတွေအတွက်တစ်ဖက်တစ်လမ်းကနေအမြဲကူညီဝင်ရလို့လည်းဖျားကိုကျေးဇူးတင်ပါတယ်မကြာမီမှာလည်းလိုအပ်တဲ့နေရာအဖွ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကြောင်းအရာကိုတော့ဒီလိုပဲပြောပြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကတော့ဒီလိုပဲပြောပြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကတော့ဒီလိုပဲပြောပြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကတော့ဒီလိုပဲပြောပြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကတော့ဒီလိုပဲပြောပြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကတော့ဒီလိုပဲပြောပြပါမယ်
ူကကွာရှင်းခဲ့လို့
ตาตมีต้องยาวเนี่ยดูแลบีมาเองนี่ก็ยาเร่มีตมีจ้างกูเดี๋ยวสับไปจะมาเร่แกจะมาเอ๊ยยศสมบูรณ์ตัดตอกลีอ้อมบุกเข้าไปแล้วตาตมีเนี่ยเปลี่ยนชื่อเนี่ยมีตาสุฮาเร่ช่วยเตะเปลี่ยนสีตัวเร่มีกุลีฮะตัดตอกลีกูเสียงกังพี่อาบาร์เร่ยันนั่งงานหัวจีมีเอ๊ยแลบีมาตาตมีต้องยาวเนี่ยเองนี่ยาเร่มีเกิดเอาเว็บเชโก้ดูแลการตรีทามีเกล้าจังเจนี่กูสงสารเกวาร์เร่ทุกข์กามามีตมีฮะเข้มงวดดูช่วยกันมีตาสุไลเปลี
ဖြစ်လာခဲ့ပါတယ်။ဒီနောက်မှာအမျိုးသမီးကတာသမီ၃ယောက်နဲ့ကြံပြီးတော့အင်္ဂါဆရာငွေကြေးမရှိတာကြောင့်လမ်းပေါ်ရှောင်နေကြရတာဖြစ်ပါတယ်။